다 채소도 뺏으면 또 아파 너만 보면 뼈에 맺혀야돼 Never meet a man ဘယ်လိုဖြစ်လို့အဲ့ရီဂျင်နယ်ဘယ်လိုဖြစ်သွားတယ်ဒီတစ်ချင်းလေးကလည်းဆက်ဆက်ထွက်ပြီးတယ်အခုချိန်ကြီးတရေရေနဲ့လေဘယ်လိုသူ့အားလေးနဲ့သူပေါ့ပရိသတ်အားပေးမှုလက်ခံမှုရနေတယ်ဆိုတော့ဒီတစ်ချင်းလေးလို့ဖြစ်တဲ့အကြောင်းလေးလေးပြောပြပြီးပါဦးအဲကျွန်တော်ကတော့မနိုင်ပြောလို့ရှိရင်တော့အဲ့ဒီကျွန်တော်ရဲ့ ไอ้บ้าสุดแล้วดูไอ้เนี่ยน้องอ่ะถั่วแค่ได้ไอ้บ้าสุดแล้วดูไอ้เนี่ยน้องอ่ะถั่วแค่ได้ปုံစံเนี่ยแต่ไม่ดูတော့ပဲเนี่ยโหเพลย์แมนรู้อยู่สุดไปแต่ว่าเปียวตะคามาญาติมาตองตันอยู่หน้าโหโปรแกรมสวยพี่ตาอัตตันไม่ဟုတ်แต่อนุธมิตะหยอดเนี่ยเราต้วยสู่ตาอ่ะเพราะว่าดีตะชะเราเปียวเจอตะชินแล้วไม่ออกดาเรเชลตะชินเรเชลตะชินซะเรเชลตะชินมาเราอ่ะโหว่าเราก็รู้อยู่วินพี่แล้ววินเหี่ยวได้ปုံစံนี้ป่ะเนาะส
ူကဟိုအရန်ဟိုဟိုဘယ်လိုလဲဒီဂီတကိုသူကခံစားမယ်သူဖန်တီးမယ်အဲ့ပြီးကျန်တဲ့အကျိုးရလဲသူစိတ်ဝင်စားဘူးဆိုတော့သူကအရန် artist ဆန်တယ်ကျွန်တော်တို့ကျတော့ entertainer ဆန်တယ်ပေါ့နော် entertainer ဖြစ်တယ်ပေါ့နော်သူကျ artist ဆန်တဲ့အတွက်အလုပ်လုပ်တဲ့အချိန်မှာအရန်အဆင်ပြေအမှကျွန်တော်ဟိုဘယ်လိုပြောအကျိုးရလဲဒီစိတ်ဝင်စားဘူးပေါ့နော်ဟိုကျွန်တော်ရဲ့ပိုင်ဆိုင်တဲ့ပစ္စည်းကိုကျွန်တော်တို့ဒီတိုင်းဘယ်လိုမျိုးခံစားနေရည်နေနေရည်ကိုကျင့်နေတာပေါ့ဆိုတော့အရင်လိုအဆင်ပြေပါတယ်ပြီးတော့နောက်တစ်ခုအဲ့ဒီသင်ရလဲကျွန်တော်ရဲ့ JCC ရဲ့အတွက်ကအဟို different ဖြစ်တယ်ပေါ့ quiet ထွက်နေတယ်ပြောရမှာပေါ့နော်အဲ့လို pop တော့ pop အမျိုးအစားဖြစ်ပေမဲ့ကျွန်တော်တို့ rap ကိုအထူးပြုပြီးဆိုတဲ့လူတွေအနေနဲ့ကျွန်တော်အဲ့ဒီသင်သူများရည်တယ်ဆိုလို့ရှိရင်တော့ क्वे ပြရည်လို့ထင်ရပါတယ်ကျွန်တော်တို့အတွက်ပါအဲ့ retail လေးပြီးတော့အဲ့တချင်းလေးအဲ့လိုမျိုးအောင်မြင်တော့ကိုယ်ကလေကျေးဇူးတင်တယ်လို့သူဖြေထားရပါတော့။ဆက်ဒီ retail အတန်ပေါ်လေအမြင်လေးတော့ပြောပြရအောင်။ချို့ဆိုသူ့အတန်ကိုသဘောကျတဲ့ပြဿနာရှိတယ်။ချို့ကကြတာသဘောသိမ့်နေကြတဲ့ပြဿနာရှိတယ်ပေါ့။ကို့အမြင်လေးပေါ့။နည်းနည်းကဘယ်လိုမျိုးလေးမြင်ပြီး။အဲ့လိုပြဿနာရာ retail မှမဟုတ် Jessica Perry အချိန်လောက်ကလေးကဖြစ်ဘူးလေ။ဆိုတော့ဒါလည်းဟိုကျွန်တော်ကပြီးတော့ဟိုလက်ရှိအဲ့လိုမျိုးဘသူတွေပေါက်နေလဲဘသူတွေပေါက်နေလဲကျွန်တော်မသိဘူး။အမျိုးသမီးဆိုတော့ကျွန်တော်တကယ်လည်းမပြောချင်မဲအမိန်ကလေးကိုကျွန်တော်သိ။ကျွန်တော်ပြောကျွန်တော်နားထဲကိုဝင်လာတဲ့အတန်ကဒီအတန်ကထူးခြားတယ်ဒီအတန်ဘယ်သူလဲဆိုကျွန်တော်ကဟိုဘယ်သူပဲဖြစ်ကျွန်တော်ဆိုကျွန်တော်စိတ်ကအဲ့လိုမျိုးဆိုတော့ Jessica Perry အတန်ကိုကျွန်တော်နားထောင်နေချိန်မှာအာသူ့အတန်ကကျွန်တော်ကောင်းတာလည်းမဟုတ်ဒါသူ live ကောင်းတာလည်းမဟုတ်ဘူးဟိုဘယ်လိုပြောမလဲစိုးတာလည်းမဟုတ်ဒါပေမဲ့သူကကျွန်တော်ကွဲထွက်တယ်ကွဲထွက်တယ်ကျွန်တော်လိုမျိုးပေါ့ကျွန်တော်တို့လည်းအတန်မကောင်းဘူးဒါပေမဲ့ဟိုဘယ်လဲဟိုကိုပိုင်စတိုင်လေးရှိအောင်မနေသေးချင်းခဲ့ရတယ်ပေါ့နော်သူလည်းထုံလေးလည်းကောင်းမယ်သူ့အတန်မှာကိုပိုင်စတိုင်လေးရှိရယ်အစတော့ဘယ်သူနဲ့တူလို့ပါသူလို့မဲ့ဟိုဟာဘယ်လဲ Jessica Berry ကအရင်ဟို꽌ထွက်တယ်ပြီးတော့ Jessica Berry နဲ့ Hawk ကိုပြန်ဆူတဲ့အချိန်ကျမှကျွန်တော်ရဲ့တခြင်းတွေကပူပေါက်သွားတယ်ပူပြီးတော့ main လေးရှင်ဘက်ထဲကိုပူရောက်သွားတယ်ပေါ့နော်အစတော့ကျွန်တော်ရေတော့အတန်တကူတယ်ပဲဆိုတာဆိုတော့ယောက်ျားလေးပဲတည်တန်းခြိုက်ကြဆိုတော့not ကတော့Rachel ကြတော့ကျွန်တော်ကသူ့ကိုကြည့်နေကြပြီကြည့်နေကြပြီဆိုတာလေအဲဟိုဟာပေါ့ညဆိုတဲ့ဇာကားမှာ तू ကစူထားတယ်ပေါ့နော်ဆိုတော့အဲ့ဒီတော့ကတော့ကျွန်တော်တိတ်ပြီးတော့ဟိုဟာသတိမထားမိခဲ့ဘူးဒါပေမဲ့ကလေးလေးတယောက်စူနေလို့ထင်တယ်ကျွန်တော်စိတ်ထဲမှာကလေးလေးတယောက်ဆိုတော့အဲ့လိုမျိုးတကယ်ဟို9နှစ်10နှစ်ကလေးလေးတယောက်စူနေလို့ထင်နေရပါဘူးဆိုတော့တော့မဟုတ်ဘူးဒါအပြိုလေးတွေနေပြီဒါဘသူ तू ကဘသူဆိုတော့ဟောဟလာဟုတ်လားသူပြောဒါတော့ကျောင်းတငယ်ကြီးနဲ့ပြောသေးတယ်ဟဲ့အောင်လေ तू ရတဲ့မင်းတို့လည်းစူမှာမဟုတ်တော့ဘူးတဲ့ဘာလို့လဲဆိုတော့ तू ကစူတင်မစူရဲ့လူတဲ့ဆိုတော့ဟုတ်လားအဲ့လောက်တော့ငါအဲ့ဆိုလည်းစူဖို့ပါဆိုပြီးတော့နှစ်ပြေကြတော့ဒါ retail နဲ့ online မှာခင်ပြီးတော့ဒါကျွန်တော်တို့တူဆက်တခြင်းလေးပါ so ဒီအဲ့ဒီအချင်းလေးအမှုနဲ့ပတ်သက်ပြီးတော့ပေါဝန်ခံတဲ့သူတယောက်နေလေတော့ဘယ်လိုလေးခံစားရလဲ။အောင်မြင်လဲမအောင်မြင်ဘူးဆိုတာကတော့ကျွန်တော်တို့တိတ်တော့မသိဘူးညာ။ဒါကဒီချင်းနားထောင်တဲ့အချိန်မှာကျွန်တော်ခံစားရတယ်ကတော့ကျွန်တော်အတွက်ကတော့ကွဲပြားနေတယ်။ကျွန်တော်ကိုယ်တိုင်လည်းအဲ့ဒီချင်းစင်ပေါ်မှာစူဖို့ခုဒီကြောက်နေတော့မှာတခါမှလည်းမစူဘူး။
ခါမလည်းမဆိုဘူးသေးဘူးဆိုတော့နောက်နှစ်လောက်ဆိုရင်တော့ကျွန်တော်တို့စပြီးတော့စမ်းသက်ကြည့်မှာပေါ့လေပြင်သက်နဲ့ဒီတချင်းကဘယ်နှယောက်လောက်ရလဲဆိုတော့ပေါ့နော်စမ်းသက်ကြည့်ကိုစိတ်ဆွလာတာပဲဆိုတော့ဘာပြောကျွန်တော်ဆိုတော့တဲ့ retail bread ကျွန်တော်ကဝမ်းတာလာပါဘာလို့လဲဆိုတော့ဟိုသူနဲ့တူရတဲ့အတွက်ကျွန်တော်လည်းဟိုကွဲထွက်တယ်သူအတွက်လည်းအမှတ်တရဖြစ်မယ်လို့ကျွန်တော်ထင်ပါတယ်အဲ့တော့အများနဲ့ပဲပေါ့လူသမီးဆိုတော့ဆိုအများနဲ့တွဲတွဲဆိုပြီးတော့ဆွဲတင်ပြရတယ်အဲ့ဒီဟာလေးလည်းပြောပြရအောင်ဒီဟိုပေါ့တက်တက်ဆလူငယ်တွေကိုအားပေးတဲ့သဘောလားပေါ့ဘလို့စိတ်ထားမျိုးလေးနဲ့လည်းဒါလေးလည်းပြောပြရအောင် main main ကလေးတွေကတော့ဆဲမတင်ပါဘူးမဲတော့နာဝီတင်ပါဘူးပေါ့ main ကလေးတွေကတော့ဆဲတင်တယ်ပေါ့အဓိကကျွန်တော်နားထဲမှာနည်းနည်းကျွန်တော်နားထဲမှာသူများနဲ့မတူနေဘူးဆိုရင်ကျွန်တော်ကကြိုက်တာဒါပါပဲကျွန်တော်ကိုယ်တိုင်လည်းသူများနဲ့တူခံရတာမျိုးမကြိုက်ဘူး။အဲသူများဥပမာဗျာအတန်အားဥပမာဆိုင်ဆိုင်ခန်းလိုက်နဲ့တူနေတယ်လို့ရင်းရောင်နဲ့တူနေတယ်လို့လွှမ်းပိုင်နဲ့တူနေဂျင်းနဲ့တူနေလာပြောကျွန်တော်ကကိုယ့်ကိုကျွန်တော်တတ်သိမိပါဗျာ။အဲကျွန်တော်ခံကြက်ပါဘူး။ဘာသာသူတို့ဟိုဟာတစ်ဖက်မှာရှိတဲ့ artist တွေကိုစော်ကားတာမဟုတ်ကျွန်တော်တို့ကတယောက်နဲ့တော့မတူကျွန်တော်တို့ကိုဟာနဲ့ကိုဖြစ်နေတာပေါ့။အဲလိုကိုဟာနဲ့ကိုကွဲထွက်နေတဲ့လူမျိုးအတန်ပိုင်ရှင်မျိုးဆိုကျွန်တော်ကြိုက်ကျွန်တော်ကြိုက်တယ်ဆိုတော့ရင်းဟိုပါဆိုရှေ့ကခုနပြောသွားတဲ့ကိုဆိုင်တို့ပါလို့ဆိုတော့သူတို့အတန်နဲ့သူတို့နိုင်ငံတော့သူတို့တန်ပဲရှိရတယ်နော်ဆိုတော့အဲ့လိုမျိုးကျွန်တော်သိနေတာဆိုတော့ဒီခုကျွန်တော်တွဲဆိုတဲ့ဒီ Richard Desire တို့ပြီးလို့ရှိရင် Jessica Perry တို့ Richard Hoyer တို့ကျွန်တော်ဆိုခဲ့ဘူးတဲ့အဲဟိုဟာ Susanne Thorne ဆိုတဲ့ကောင်မလေးတယောက်ရှိတယ်အခုတော့သူ့နာမည်ပြောင်းသွားပြီနာမည်ပြောင်းသွား Elsa Dagi ဆိုပြီးတော့သူ solution နဲ့ဒါသူကျွန်တော်တင်ပေးတာပေါ့ပေါ့သူကတော့ကျွန်တော်ကုညီပြီးတည်ဆူပေးတာပါညာပြနောက်တစ်ခုကဟိုဟိုကောက်ကိုချေရဒီဟိုဗာဂျက်စီကာဘယ်ရီနဲ့ရေချာနဲ့ကျွန်တော်တင်ပြရရမဟုတ်ပါဘူးကျွန်တော်ကြိုက်လုံးလို့သွားကန်လဲပြီးတော့ဆိုတာဆိုတော့လေဘာလို့တော့ဟိုပြော့ပါတယ်ကျွန်တော်အငယ်နဲ့လောက်ရတာကိုပြော့ပါအကြီးနေနဲ့လည်းပြော့ပါတယ်ဒါပေမဲ့အငယ်နဲ့ကျတော့ကျွန်တော်တင်တာပူလို့လို့ရတယ်နောက်တစ်ခါအသက်တွေကခုနကလည်းပြောတယ်နောက်တစ်ခါအသက်တွေလည်းလွယ်လွယ်ပြီးအလုပ်လုပ်ဖို့ရှိတယ်ဆိုတော့အဲ့အကြောင်းလေးလည်းနည်းနည်းပြောပြရပါအောင်ဟိုဒီနှစ်ထဲမှာလည်းရှိတယ်ဆိုတာလေ JCC ဆိုရင် music producer ကိုလည်းဒါကျွန်တော်ဟိုရှာထားတာပဲဆိုတော့လေ JCC ကလည်းဒါကျွန်တော်နဲ့မတွေ့နေလေသူကနဲ့သူတော့သူအပိုင်းထဲမှာသူအလုပ်လုပ်တဲ့သူကနဲ့သူပဲသူမျိုးအိမ်မှာပဲတီးရဲ့ဒီလူငယ်အချင်းတီးတဲ့ producer ပေါ့နော်အဲကျွန်တော်စားပြည့်တဲ့အချိန်မှာလည်းသူကဒီဟိုဟာပဲရှိသေးတယ်အဲ့လိုမျိုးအပိုင်းထဲမှာပဲသူရက်ွက်တဲ့မှာပဲသူဒီတိုင်းပဲတီးရဲ့သူပဲရှိသေးတယ်ဟိုကောက်ခုလိုမျိုးဟိုအစိုးတော်တွေအများကြီးရလာအပ်တဲ့လူမျိုးတွေမဖြစ်သေးဘူးကျွန်တော်လည်းစားပြည့်တဲ့အချိန်ပေါ့နော်အဲ JCC ကနေစားပြီးတော့ကျွန်တော်အဲလူငယ်နဲ့လှုပ်လှုပ်ရတာသဘောစားတွေ့တာပါကျွန်တော်ကိုယ်တိုင်လည်းဟိုလူငယ်ဘယ်လိုပြောမလဲကိုယ့်ထက်ကြီးရဲ့လူတယောက်ကို့လာပြီးတော့အလုပ်လိုက်အဲ့လိုရှင်ပို့ပြီးတော့စာလောင်မသိပြီးတော့ပို့ပြီးတော့ဘယ်လိုပြောမလဲပို့ပြီးတော့လက်ဆွဲပြနေတယ်ဗျာဒါကငယ်တော့ကျွန်တော်ဘလုံးကံမျိုးပဲပေါ့ကလေးနဲ့ကံနဲ့ပြောရုပ်ရည်လူကြီးကြီးကြားလေးရောက်သွားလို့ရှင်ခါကြိုက်ချေမပေါ်တတ်ပေမဲ့စူးစားပါများလို့ရှင်အသက်ငယ်လေးနဲ့တည့်ရမလားဟို professional ဖြစ်သွားပြီကျွန်တော်အဲ့လိုမျိုးအရင်ကတော့ဆိုတော့ JCC ကနေစပြီးတော့ကျွန်တော်စတွေ့ရတယ်ပြောအောင်ပါအဲ့နောက်ပိုင်းကျွန်တော်အငယ်နဲ့ပဲတော်တော်များများလုပ်ပါတယ်ပြီးတော့ကျွန်တော်ပါကျွန်တော်လည်းကဘာကိုပါကိုပဲနေနေတာဆိုတော့ဟိုအဲ့လိုမျိုးပဲဟို JCC ကနေစပြီးတော့ဆူပြီးမဲကိုလိန်ထားငါရစ်စိတ်